မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးအန္တရာယ်အတွေ့အကြုံကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ကျွန်တော်မောင်သိန်းပါ။ဒီကနေ့နိုဝင်ဘာလ12ရက်အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့PDF တရင်အားလုံးအတွက်ထောက်ပံ့မှုတစ်ကြိမ်လျှင် American Dollar 100,000 ကျော်ကုန်ကြတယ်လို့ပြည်ထောင်စုဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ပြောကြားလိုက်တဲ့သတင်း။မိုးကုတ်မြို့ကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်တဲ့သတင်း။တာယာဝတီထောင်မှာနိုင်ငံရေးအကျဉ်းသား2ဦးကိုထောင်အာဏာပိုင်တွေကအကြောင်းမဲ့ရိုက်နှက်ပြီးတိုက်ပိတ်လိုက်တဲ့သတင်း။နေဦးဒေါ်လာရေးကာလအတွင်းကျဆုံးခဲ့ရသူပေါင်း 9,942 ဦးထိရှိနေပြီဖြစ်တယ်လို့ AAPP ထုတ်ပြန်လိုက်တဲ့သတင်း။အကြံဖတ်စစ်ကောင်စီရဲ့ကူးစိတ်တရားလုံခြုံရေးစခန်းကိုတော်လှန်ရေးပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်တဲ့တဲ့တွင်ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆေးရနာရှင်တော်လှန်ရေးဆန္ဒပြလူလူတပိတ်တဲ့တွေပဲဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးခြင်းတဲ့တွင်ကတော့ PDF တရင်အလုံးအတွက်ထောက်ပံ့မှုတစ်ကြိမ်လျှင် American Dollar 100,000 ကျော်ကုန်ကြတယ်လို့ပြည်ထောင်စုဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ပြောကြားလိုက်တဲ့သတင်းပါ။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF တရင်အားလုံးအတွက်ထောက်ပံ့မှုတစ်ကြိမ်လျှင် American Dollar 100,000 ကျော်ကုန်ကြတယ်လို့ပြည်ထောင်စုဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကပြောကြားလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရပြည်သူလူထုနှင့်နိုင်ငံတကာသို့သတင်းစကားပြောကြားခြင်း Press Briefing အစီအစဉ်မှာဦးနေဖုံးလက်အခုလိုထည့်သွင်းပြောကြားခဲ့တာပါ။ကာကွယ်ရေးဝန်ကြီးဌာနကပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ရင်းတွေကိုရိတ်ခါနဲ့အထွေထွေအသုံးစရိတ်ပေးပို့နေတဲ့ကိစ္စပြည်သူတွေသိအောင်ရှင်းပြခြင်းပါတယ် PRF People Revolution Supply Family ရဲ့ထောက်ပို့တပ်သားတွေစီကရရှိတဲ့ငွေတွေကိုတပ်ရင်းရိတ်ခါနဲ့အထွေထွေအသုံးစရိတ်အတွက်အဓိကအသုံးပြုလျက်ရှိပါတယ်တပ်ရင်းတွေရဲ့ရိတ်ခါဖို့နဲ့အထွေထွေအသုံးစရိတ်တွေကိုပို့ရမှာလားစဉ်ပို့ဆောင်ခြင်းမျိုးမဟုတ်ပဲရက်40ဒါမှမဟုတ်ရက်50မှတစ်ကြိမ်ပို့ဆောင်ခြင်းဖြစ်ပါတယ် PDF တရင်အားလုံးကိုတစ်ကြိမ်ပေးပို့လျင် American Dollar 100,000 ကျော်ကျသင့်ပါတယ်။လက်ရှိ PRF ကပြီးခဲ့တဲ့တစ်နှစ်စာအချင်းချုပ်ကိုကြည့်ပြီးတွက်ရင်တစ်လပြန်မြဒေါ်လာ 8,000 နီးပါးရရှိတဲ့အတွက် PRF ထောက်ပို့တပ်သားအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်။လုံငွေကိုပြည်ထောင်စုဘတ်ဂျက်ကနေဖြည့်ပါတယ်။ပြည်ထောင်စုဘတ်ဂျက်ကရရှိငွေဟာရိတ်ခါအထွေထွေအသုံးစရိတ်မဟုတ်တဲ့အခြားသောအရေးကြီးကိစ္စရပ်တွေမှာလည်းသုံးစွဲရတာဖြစ်လို့ PRF မှာထောက်ပို့တပ်သားတွေထပ်မံရရှိဖို့လည်းအရေးကြီးလိုအပ်နေပါတယ်လို့ဦးနေဖုံးလက်ကပြောပါတယ်။ရေပြင်က PDF တပ်သားတွေကိုဓာတ်ရိုက်ထောက်ကူခြင်းကတော်လန်ရေးအောင်မြင်မှုအတွက်ထိရောက်တဲ့ထောက်ကူမှုဖြစ်တယ်လို့ဦးနေဖုံးလက်ကဆက်ပြောပါတယ်မိမိထောက်ပို့လုပ်နိုင်တဲ့ PDF တပ်သားအရေးအတွက်ပေါ်မူတည်ပြီးမိမိဟာလည်း PRF ထောက်ပို့တပ်သားကနေ PRF ထောက်ပို့တရင်မှုထိဖြစ်နိုင်ပါတယ်မိမိတက်နိုင်တဲ့ပမာဏနဲ့ PRF ထောက်ပို့တွေအဖြစ်ပါဝင်နေခြင်းဟာရေပြင်က PDF တပ်သားတွေအတွက်ဓာတ်ရိုက်ထောက်ကူနေခြင်းဖြစ်တယ်လို့တော်လန်ရေးအောင်မြင်ရေးအတွက်ထိရောက်တဲ့ထောက်ကူမှုဖြစ်ကြောင်းပြောကြင်ပါတယ်လို့ဦးနေဖုံးလက်ကပြောပါတယ် PRF People Revolution Supply Family မှာပါဝင်မယ်ဆိုရင် PRF ရဲ့ Facebook Page ကနေဆက်သွယ်ပါဝင်နိုင်ပါတယ်ခင်ဗျာဆက်လက်တင်ဆက်မှာကမိုးကုတ်မြို့ကိုအကြံဖတ်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တဲ့တဲ့တင်ပါမန္တလေးတိုင်းတွင်းက TNL ဦးဆောင်တဲ့တော်လန်ရေးတပ်တွေထိန်းချုပ်ထားတဲ့မိုးကုတ်မြို့ကိုအကြံဖတ်စစ်တပ်ကမနေ့ကည7နာရီကျော်အချိန်မှာစတင်ပြီးလေကြောင်းကနေပုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေက PPTV ကိုပြောပါတယ်။အနောက်ပိုင်းကိုအရင်လာကျဲတာအနောက်ပိုင်းကိုကျဲပြီးမှအရှေ့ပိုင်းကိုသွားကျဲတာခုမနက်သိရသလောက်အနည်းဆုံးအိမ်14လုံးလောက်ပျက်စီးကြောင်းကြားရတယ်လို့ဒေသခံတို့ကပြောပါတယ်။အဆိုပါပုံကျဲတိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးမှုနဲ့သေဆုံးမှုတွေကိုတိတိကျကျမသိရသေးဘူးဆိုတာနဲ့အနည်းဆုံးပြည်သူ3ဦးခန့်သေဆုံးမှုတွေရှိနိုင်တယ်လို့ဒေသခံတွေကပြောပါတယ်။မိုးကုတ်မြို့ကိုပြီးခဲ့တဲ့ဇွန်လအတွင်း TNL ဦးဆောင်တဲ့တော်လန်ရေးတပ်တွေကတိုက်ခိုက်သိမ်းပိုက်ထားပြီးနောက်ယခုပထမဦးဆုံးအကြိမ်ဖြစ်တဲ့ဘုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့တာပါလူသက်အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့တရုတ်နိုင်ငံခီးစဉ်အပြီးမှာမိုးကုတ်မြို့ကိုလေကြောင်းတိုက်ခိုက်မှုစတင်လိုက်တာလည်းဖြစ်ပါတယ်အခုတင်ဆက်မှာကတာယာဝတီထောင်မှာနိုင်ငံရေးအကျဉ်းသား2ဦးကိုထောင်အာဏာပိုင်တွေကအကြောင်းမဲ့ရိုက်နှက်ပြီးတိုက်ပိတ်လိုက်တဲ့တဲ့င်းပါအကြံဖတ်စစ်ကောင်စီလက်အောက်ခံအချင်းဦးစီးဌာနရဲ့တာယာဝတီထောင်မှာနိုင်ငံရေးအကျဉ်းသား2ဦးကိုမိသားစုဝင်တွေကပေးပို့တဲ့ပါဆယ်စာအုပ်ထဲမှာဖုန်းစင်ကပ်ပါတယ်ဆိုတဲ့အကြောင်းပြချက်နဲ့ထောင်အာဏာပိုင်တွေကရိုက်နှက်တိုက်ပိတ်ထားတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကမနေ့ကထုတ်ပြန်ပါတယ်အ
အကျဉ်းထောင်ရဲ့ပါဆယ်လက်ခံဌာနဆိုတာမိသားစုဝင်များပေးပို့တဲ့ပါဆယ်တို့စေဝါစာအုပ်များကိုတင်းကျပ်စွာစီစစ်စစ်ဆေးပြီးမှသာအကျဉ်းသားများထံလက်ဝယ်ရောက်ရှိတာဖြစ်ပြီးမိသားစုကပေးပို့တဲ့ပါဆယ်စာအုပ်ထဲမှာဖုန်းစင်ကပ်ပါလာတယ်ဆိုတဲ့အကြောင်းပြချက်နဲ့ရိုက်နှက်တိုက်ပိတ်အပြစ်ဒဏ်ပေးခြင်းဟာလောက်ကျန်လီစဲမှုတစ်ခုတာဖြစ်တယ်လို့ဆိုပါတယ်ထောင်အာဏာပိုင်တွေရဲ့ဇလန်းစင်အပြစ်ပေးခံခဲ့ရတဲ့နိုင်ငံရေးအကျဉ်းသားနှစ်ဦးမှာထောင်တွင်းအဖိနှိတ်ခံအကျဉ်းသားအရေးအတွက်ဆောင်ရွက်နေတာဖြစ်ပြီးထောင်အာဏာပိုင်တွေရဲ့ဥပဒေမဲ့လှုပ်ဆောင်နေမှုတွေကိုဝေဖန်ထောက်ပြလေးရှိတဲ့အတွက်အခုလိုရန်ညှိုးထားလှုပ်ဆောင်ခံရတာလို့အကျဉ်းဦးစီးဌာနနှိစက်သူထံက PPNM အနေနဲ့အတည်ပြုနိုင်တယ်လို့ဆိုပါတယ်အခုဆိုအဆိုပါနိုင်ငံရေးအကျဉ်းသားနှစ်ဦးကိုရိုက်နှက်တိုက်ပိတ်ထားတဲ့အပြင်ခြေချင်းများပါခတ်ထားတယ်လို့ပြောပါတယ်အခုလက်ရှိတာယာဝတီထောင်ရဲ့ထောင်အာဏာပိုင်ရဲရင်နိုင်ဆိုသူကအကြံဖတ်စစ်ကောင်စီအလိုကျနိုင်ငံရေးအကျဉ်းသားအကျဉ်းသူများကိုဖိနှိပ်တဲ့အချိန်တိုင်းအကြံဖတ်စစ်အုပ်စုရဲ့ဝါဒဖြန့်သတင်းစာများကပါသတင်းဖုံးပေးနေတယ်လို့အတိပေးထုတ်ပြန်ထားပါတယ်ဆက်လက်တင်ဆက်ပေးမှာကຫນွေဦးတော်လည်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း 9,942 ဦးထိရှိနေပြီဖြစ်တယ်လို့ AAPP ထုတ်ပြန်လိုက်တဲ့သတင်းပါအကြံဖတ်စစ်တပ်ကအာဏာသိမ်းပြီးနောက်အရဲသားပြည်သူတွေကိုတပ်ဖြတ်လျက်ရှိရမှာ2022ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်နိုဝင်ဘာလ17ရက်နေ့ထိစီးရင်တွေအရကြာဆုံးခဲ့ရသူ 9,942 ဦးထိရှိနေပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်လိုက်ပါတယ်။နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့မှတ်တမ်းပြုစုချက်တွေအရ2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2024ခုနှစ်နိုဝင်ဘာလ17ရက်နေ့အထိဖမ်းဆီးချုပ်နှောင်ခြင်းခံထားရသူစုစုပေါင်း 28,653 ရှိပြီးရင်းတို့ထဲမှာ 21,099 ဦးမှာထိန်းသိမ်းခံနေရဆဲဖြစ်ကာအဆိုပါထိန်းသိမ်းခံထားရသူများအနက် 9,499 ဦးတို့ကထောင်ဒဏ်ချမှတ်ခံထားရတယ်လို့ဖော်ပြထားပါတယ်။ဒါအပြင်အကြံဖတ်စစ်ကောင်စီကမတရားအာဏာသိမ်းလိုက်ချိန်ကနေဒီကနေ့အထိအကျဉ်းထောင်တွင်းနဲ့အကျဉ်းထောင်မှလွတ်မြောက်ပြီးရပ်ပိုင်းအကြာထောင်တွင်းတန်းကျပ်များကြောင့်အသက်ဆုံးမခဲ့ရသူစုစုပေါင်း 109 ဦးထိရှိတယ်လို့လည်း AAPP ရဲ့စီးရင်တွေအရသိရပါတယ်။ပေါ်ပြပါကိန်းဂဏန်းအရေးအတွက်တွေက AAPP မှကောက်ယူရရှိထားတဲ့အရေးအတွက်ဖြစ်ပြီးမြေပြင်မှာဖြစ်ပွားနေတဲ့အချက်လက်နဲ့ကိန်းဂဏန်းအရေးအတွက်တွေကယခုထက်ပိုမိုများပြားနိုင်တယ်လို့ဖော်ပြထားသလိုအချက်လက်တွေထပ်မံကောက်ယူရရှိလာပါကဆက်လက်ထည့်သွင်းဖော်ပြသွားမယ်လို့ဆိုပါရယ်အရက်ဖက်အဖွဲ့စည်းရဲ့ခေါင်းဆောင်တွေအရက်သားတွေတက်ကြွလှုပ်ရှားသူတွေသတင်းသမားတွေ CDM လှုပ်ရှားနေတဲ့ဝန်ထမ်းတွေစတဲ့နယ်ပယ်အသီးသီးကညီသူမဆူဖမ်းဆီးထိန်းသိမ်းတရားစွဲဆိုခြင်းခံထားရတာတွေနဲ့ရူးတော်လိုင်းရေးကာလအတွင်းကြာဆုံးသွားသူတွေရဲ့အချက်လက်တွေကိုသိရှိပါကနိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကိုဆက်သွယ်ဖို့လည်းဖော်ပြထားပါတယ်။ထပ်မံတင်ဆက်ပေးမှာကအကြံဖတ်စစ်ကောင်စီရဲ့ကူးစိတ်တရားလုံခြုံရေးစခန်းကိုတော်လိုင်းရေးပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်တဲ့သတင်းပါ။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်မဟာအမှတ်9နဲ့တော်လိုင်းရေးမဟာမိတ်တပ်တွေပူးပေါင်းပြီးအကြံဖတ်စစ်ကောင်စီရဲ့ကူးစိတ်တရားလုံခြုံရေးစခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ KNU မူဒရောကဒီကနေ့မှထုတ်ပြန်ပါတယ်။စခန်းသိမ်းတိုက်ပွဲကိုနိုဝင်ဘာလ6ရက်နေ့မှာစတင်ခဲ့တာဖြစ်ပြီးနိုဝင်ဘာလ9ရက်နေ့မှာအလုံးစုံတိုက်ခိုက်သိမ်းပိုက်ရှင်းလင်းနိုင်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စခန်းသိမ်းတိုက်ပွဲအတွင်းအကြံဖတ်စစ်ကောင်စီတပ်သားအလောင်း8လောင်းရှိခဲ့ပြီးတော်လန်ရေးတပ်တွေဘက်ကရဲဘော်2ဦးအနည်းငယ်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။အကြံဖတ်စစ်ကောင်စီရဲ့ကူးစိတ်တရားလုံခြုံရေးစခန်းမှRPG 7 2လက်မောင်းပြန် rifle 3လက် RPG 7 G ဘူး28လုံး60မမ G ဘူး22လုံး drone ဖြတ်ဂျမ်မာ3ခုနဲ့မောင်းပြန် rifle G တော့2000ကျော်တို့ကိုအတီးတီးသိမ်းဆည်းရမိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတခုကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆေးရနာရှင်အမြင့်ပြတ်ချေမုံရေးလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာပဲဖြစ်ပါတယ်။ရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ကအကြံဖတ်စစ်တပ်ကြာရှုံးရေးအဖြစ်နဲ့ခြိတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ခြိတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါ။စကိုင်းတိုင်းရမပင်မြို့နယ်ရဲ့အောင်လံနှွင့်မြီရွှေကြီးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လံလှည့်မီရွှေကြီးလူလူတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီး Avas and Investment in ABIC စစ်ရာဇဝတ်မှုတွေမှာယင်းနှိမ့်မြှုပ်နှံနေတာအဆုံးသက်ဟစ်ကြွေးမှုတွေအပြင်အကြံဖတ်ဆက်ရနာရှင်အမြင့်ပြတ်ချေမုံရေးဟစ်ကြွေးမှုတွေနဲ့ခြိတက်ဆန္ဒပြခဲ့ကြတာပါရွှေဘုံမြို့နယ်မှာတော်လှန်ပြည်သူတွေကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်
ဆန္ဒပြတော်လှန်ပြည်သူတွေက Apex and Investment in ABIC စစ်ရာဇဝတ်မှုတွေမှာယင်းနှိမ့်နှံနေတာအဆုံးသတ်နဲ့ရွှေဘုံမြို့နယ်တပိတ်အင်အားစုအစရှိတဲ့စာသားတွေကိုကင်ဆယ်ပြီးအကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ဆန္ဒပြချီတက်ခဲ့ကြတာပါရမပင်မြို့နယ်ရဲ့နောက်ပြန်မှလှည့်ကြီးဒီတော်လန်ရေးတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကတံမကြီးဥကြုံမိုးထွန်းကိုထောက်ခံကြောင်းနဲ့ Our Investor Myanmar Voice နဲ့နောက်ပြန်မှလှည့်ကြီးဒီတော်လန်ရေးတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆောင်ပြီးအကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။ရမပင်မြို့နယ်မှာအောင်လန်လှင့်မီတောင်းသွေးနေတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။စနားပြတော်လန်ပြည်သူတွေကအွန်လိုင်းလွှင့်မီတောင်းသွေးနေတဲ့ဘိတ်စစ်ကြောင်းနဲ့ Our Investor Myanmar Voice ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။စလင်းကြီးမြို့နယ်မှာကျေးလက်တော်လန်ပြည်သူအတန်တဘိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံးရေးစနားပြတဲ့ဘိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါဗျ။စနားပြတော်လန်ပြည်သူတွေကကျေးလက်တော်လန်ပြည်သူအတန်တဘိတ်စစ်ကြောင်းနဲ့ Apex and Investment in ABIC စစ်ရာဇဝတ်မှုတွေမှာယင်းနှိမ့်နှံ့နေတာအဆုံးသတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါဗျ။ဒေသခံတော်လန်ပြည်သူတွေကနေမြေမငြိမ်သက်မှုကြားတွေကနေပဲအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုနေစဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်။ဒါကတော့နိုဝင်ဘာလ12ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။ချင်ရသမိုင်းသိရင်နေခြင်းမို့ငါတို့လည်းပါဝင်ကူညီကြဖို့နိုင်ရဝန်ထမ်းရင်တို့ကူပါစို့ညီများသောနိုင်ငံတူတည်ကြစို့အမျိုးချစ်ပေးတဲ့သူဝေမျှလိုက်ဖို့လေတို့အလုံးသားတွေအမျိုးချစ်ပေးတဲ့သူဝေမျှလိုက်ဖို့လေကြုံချင်ရမလို့မင်္ဂလာပါကျွန်တော်နေဖုံးလက်ပါမြို့သားညွေဆိုရပြည်တော်စုဝန်ကြီးချုပ်ရုံပြောရေးဆိုဝင်ရှိသူဖြစ်ပါတယ်မြန်မာပြည်သူလူထုအပေါ်တက်ရောက်မှုရှိနေတဲ့အဖြစ်အပျက်တွေပေါ်မှာပြည်သူအစိုးရတရက်အနေနဲ့ဘလို့ရက်တည်နေတယ်ဘာတွေပြုမှုဆောင်ရွက်နေတယ်ဆိုတာနဲ့ပြည်သူတော်လှန်ရေးရဲ့အခြေအနေတွေနဲ့ပတ်သက်ပြီးပြည်သူလူထုနဲ့နိုင်ငံတကာကိုပုံမှန်အစီအခံတင်ပြသွားမယ် press briefing အစီအစဉ်ဖြစ်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ9ရက်နေ့မှာသမ္မတရွေးကောက်ပွဲကိုဒီမိုကရေစီနီးကျအောင်မြင်စွာကျင်းပပြုလုပ်နိုင်ခဲ့တဲ့အတွက်အမေရိကန်နိုင်ငံသူနိုင်ငံသားတွေမဲဆန္ဒရှင်တွေတာဝန်ရှိသူတွေအနိုင်ရရှိခဲ့တဲ့သမ္မတလောင်းဒေါ်နယ်ထရန့်ပါဝင်ရွေးကောက်ခံပြည်သူ့ကိုယ်စားလှယ်တွေအားလုံးကိုဝမ်းမြောက်စွာဂုဏ်ယူကြောင်းဥစွာပထမပြောလိုပါတယ်။မြန်မာနိုင်ငံမှာဒီမိုကရေစီနီးကျထုတ်ဖော်ပြသခဲ့ပြီးဖြစ်တဲ့ပြည်သူ့ဆန္ဒကိုလက်နက်အားကိုပြီးမတရားပယ်ဖျက်ဖို့ကြိုးစားနေတဲ့အကြမ်းဖက်စစ်တပ်အမြင့်ဖျက်ဖို့တော်လှန်တိုက်ပွဲဝင်နေကြသောမြန်မာပြည်သူလူထုရဲ့ຫນွေဦးတော်လှန်ရေးကိုအမေရိကန်ပြည်သူလူထုနဲ့အမေရိကန်အစိုးရတို့အနေနဲ့ဆက်လက်ထောက်ခံအားပေးသွားဖို့မြန်မာပြည်သူတွေကယုံကြည်မျှော်လင့်လျက်ရှိကြောင်းလည်းသတင်းစကားပါကြင်ပါတယ်မြို့သားညီညွတ်ရေးအစိုးရအနေနဲ့ပြီးခဲ့တဲ့နိုဝင်ဘာ2ရက်နေ့သတင်းသမားများအပေါ်ကျူးလွန်သောရာဇဝတ်မှုများအတွက်ပြစ်ဒဏ်ကိန်းလွန်ခွင့်အဆုံးသတ်ရေးအပြည့်အစုံရနေ့မှာအမှန်တရားအတွက်အသက်ကိုပဓာနမထားဘဲဒီဇိုင်းမမတ်ကြိုးစားနေကြတဲ့သတင်းသမားတွေအားလုံးနဲ့အတူခိုင်ခိုင်ကြီးကြီးရပ်တည်လျက်ရှိကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်အချက်အလက်တွေအရအကြမ်းဖက်ဆဲဟုတ်စုနဲ့၎င်းရဲ့လက်ပါစီတွေကြောင့်လူဦးတော်လှန်ရေးကာလအတွင်းမှာတေဆုံးသူပြည်သူပေါင်း 6,000 နီးပါးရှိခဲ့ပြီဖြစ်ပြီးတော့မတရားဖမ်းဆီးအကျဉ်းချခံရသူစုစုပေါင်း 28,000 ဦးနီးပါးရှိနေပြီဖြစ်ပါတယ်။အဲ့ဒီထဲမှာ 21,000 ကျော်ဟာဖမ်းဆီးထိန်းသိမ်းခံနေရဆဲဖြစ်ပြီးထိန်းသိမ်းခံနေရသူတွေအနက် 9,000 ကျော်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။၎င်းတို့ကျူးလွန်ထားတဲ့စစ်ရာဇဝတ်မှုတွေကြောင့်ပြည်တော်စုတမရမြန်မာနိုင်ငံတော်နဲ့ပြည်သူလူထုရဲ့ရန်သူအဖြစ်ထုတ်ပြန်ကြေညာခြင်းခံထားရတဲ့မဲအောင်လိုင်းဦးဆောင်တဲ့အကြမ်းဖက်ဆဲဟုတ်စုဟာသတင်းသမားတွေအပါအဝင်ပြည်သူလူထုတရက်လုံးကိုပြစ်မှတ်ထားပြီးတော့လူမဆန်တဲ့စစ်ရာဇဝတ်မှုပေါင်းများစွာကိုကျူးလွန်ခဲ့သူတွေဖြစ်တယ်ဆိုတာအထက်ပါအချက်လက်တွေကတက်တည်ပြနေပါတယ်။အဲ့ဒီကျူးလွန်ခဲ့မှုတွေအားလုံးအတွက်ပြစ်ဒဏ်ကင်းလွတ်ခွင့်မရှိစေရေးမြို့သားညီညွတ်ရေးအစိုးရအနေနဲ့ WIWN လိုနိုင်ငံတကာအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးနိုင်ငံတကာတရားရုံးတွေမှာအရေးယူနိုင်ရေးသာမကပြည်တွင်းတရားစီရင်ရေးစနစ်နဲ့လည်းအရေးယူနိုင်ဖို့ဒါဆိုင်မှတ်ကြိုးပမ်းဆောင်ရွက်လျက်ရှိကြောင်းပြောကြားလိုပါတယ်
တရုတ်နိုင်ငံမှာပြုလုပ်နေတဲ့ရှစ်ကြိမ်မြောက်မဟာမဲခေါင်ဒေတာကွဲထိပ်သီးအစည်းအဝေးပွဲမှာပြည်သူအာဏာကိုမတရားနှိမ့်တဲ့လူယူကိုကြိုးစားနေတဲ့အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ဟာမြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံကြဖို့တရုတ်စီးပွားရေးလုပ်ငန်းရှင်တွေကိုဖိတ်ခေါ်ခဲ့တာတွေ့ရပါတယ်မြန်မာနိုင်ငံအတွင်းမှာရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်လို့မြို့သားညီညွတ်ရေးအစိုးရစီမံကိန်းဗန္ဒာရင်းနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနက2021ခုနှစ်ဇူလိုင်လ21ရက်နေ့မှာတာဝန်ယူမှုရှိသောလုပ်ငန်းများအတွက်လမ်းညွှန်ချက်ကိုကြေညာချက်မှတ်6မြင်းဆောင်2021အဖြစ်ထုတ်ပြန်ခဲ့ရမှာအကြမ်းဖက်စစ်ကောင်စီလက်အောက်ခံအဖွဲ့အစည်းတစ်ခုကခွင့်ပြုတဲ့မြည်သည့်ရင်းနှီးမြှုပ်နှံမှုအစ်စ်ကိုမဆိုမြို့သားညွှန်ရေးအစိုးရအနေနဲ့အတိအမှတ်ပြုလက်ခံမှာမဟုတ်ကြောင်းအတိအလင်းဖော်ပြခဲ့ပြီးဖြစ်တယ်ဆိုတာကိုထပ်မံသတိပေးလိုပါတယ်မြို့သားညွှန်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအနေနဲ့ Federal Democracy Brain Bar ဆရာနာရှင်စနစ်အပေါ်ဝင်အာဏာရှင်စနစ်မှန်သမျှပပျောက်ရေး2008ဖွဲ့စည်းပုံအခြေခံဥပဒေအပြည့်အစုံဖျက်သိမ်းရေး Federal Democracy ပြည်ထောင်စုတည်ဆောက်ရေးအရသာပြည်သူအစိုးရပေါ်ထွန်းရေးဆိုတဲ့ရည်ရွယ်ချက်တွေကိုအလုံးစုံပြီးမြောက်စေဖို့အတွက်တိုင်းသာတော်လှန်ရေးအင်အားစုတွေနဲ့လက်တွေ့ကျကျပူးပေါင်းဆောင်ရွက်လျက်ရှိသလိုပြည်သူ့နေဦးတော်လှန်ရေးကာလအတွင်းမှာပေါ်ပေါက်လာတဲ့လက်နက်ကိုင်တော်လှန်ရေးအင်အားစုတွေနဲ့လည်းနီလန်းပေါင်းစုံနဲ့ပူးပေါင်းဆောင်ရွက်လျက်ရှိပါတယ်တိုင်းသာတော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းတည်ဆောက်ထားတဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့ Chain of Command အောက်မှာတရင်တွေအဖြစ်နဲ့ဖွဲ့စည်းဆောင်ရွက်နေကြတဲ့တပ်ဖွဲ့တွေရှိသလိုကာကွယ်ရေးဝန်ကြီးဌာနနဲ့စစ်ရေးအရပူးပေါင်းဆောင်ရွက်မယ်ဆိုတဲ့သဘောတူညီမှုနဲ့အတူလက်တွဲနေကြတဲ့တပ်ဖွဲ့တွေလည်းရှိပါတယ် COC အောက်မှာမရှိပူးပေါင်းဆောင်ရွက်ဖို့သဘောတူညီမှုရှိမထားတဲ့ကြံနေသေးသောတပ်ဖွဲ့တွေနဲ့လည်းတူညီရဲ့တော်လှန်ရေးရည်မှန်းချက်အတွက်ပူးပေါင်းဆောင်ရွက်နိုင်ဖို့အမြဲတမ်းလမ်းဖွင့်ထားကြောင်းပြောလိုပါတယ်စတင်နေပြီဖြစ်တဲ့မြေပြတ်မဟာဗျူဟာထိုးစစ်မှာထိရောက်တဲ့အားတစ်ခုဖြစ်နိုင်ဖို့စနစ်ကျတဲ့စုဖွဲ့မှုပုံစံမျိုးနဲ့ပူးပေါင်းနိုင်ကြဖို့အရေးကြီးပါတယ်မြို့သားညွေဆိုးအနေနဲ့ပြီးခဲ့တဲ့နိုဝင်ဘာလ5ရက်နေ့မှာကရင်မျိုးသားစီယုံ KNU KND တိုးတက်ရေးပါတီ KNPP ချင်းမျိုးသားတပ်ဦး CNF တို့နဲ့အတူဆရာနာရှင်စနစ်ခြုံငင်းရေးနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်အတူတကွတိုက်ပွဲဝင်နေကြသောအဖွဲ့အစည်းတွေရဲ့ဘုံသဘောထားရည်တည်ချက်ကို2024ခုနှစ်ဇန်နဝါရီလ31ရက်နေ့မှာထုတ်ပြန်ခဲ့ပြီးနောက်ပိုင်းနိုင်ငံရေးအရဖြစ်ပေါ်တိုးတက်မှုတွေနဲ့ပတ်သက်ပြီးရှင်းလင်းတင်ပြတဲ့ပူရဲသတင်းစာရှင်းလင်းပွဲတစ်ခုကိုကျင်းပပြုလုပ်ခဲ့ပါတယ်။အဲဒီသတင်းစာရှင်းလင်းပွဲမှာပြောခဲ့တဲ့စစ်တပ်နိုင်ငံရေးအရထွက်ရေးလက်နက်ကိုင်တပ်ဖွဲ့အားလုံးရဲသားအစိုးရလက်အောက်ထားရှိရေး2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးဖက်ဒရယ်နဲ့ဒီမိုကရေစီစနစ်ကိုအခြေခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြဋ္ဌာန်းရေးအဆိုပါဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုထူထောင်ရေးအသွင်ကူးပြောင်းရေးကာလတရားမျှတမှုရရှိရေးစတဲ့နိုင်ငံရေးဥတီချက်6ရက်ကိုတော်လန်ရေးအင်အားစုအဖွဲ့တွေအားလုံးဘုံသဘောထားအဖြစ်နဲ့ကင်ဆယ်ရည်တည်လျက်ရှိကြောင်းမြန်မာစစ်တပ်တာဝန်ရှိသူတွေအနေနဲ့ဒီနိုင်ငံရေးဥတီချက်6ရက်ကိုလက်ခံလာမယ်ဆိုရင်ဆရာနာသိမ့်မှုအဆုံးသတ်ပြီးအေဂျင့်တည်ငြိမ်စွာအာဏာလွှဲပြောင်းခြင်းဆိုင်ရာကိစ္စရပ်တွေအတွက်ဆွေးနွေးသွားမယ်ဆိုတာကိုလည်းလုပ်ငန်းစဉ်ခဝေးမှာထည့်သွင်းထုတ်ပြန်ထားပြီးဖြစ်ကြောင်းတို့ကိုထပ်မံအတည်ပြုပြောကြားလိုပါတယ်ဒါ့အပြင်အကြမ်းဖက်စစ်အုပ်စုကမတရားဖမ်းဆီးချုပ်နှောင်ထားတဲ့နိုင်ငံတော်သမ္မတနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တို့အပါအဝင်နိုင်ငံရေးကျင်းသားတွေအားလုံးရဲ့ကျန်းမာရေးနဲ့အသက်အန္တရာယ်တို့ကိုလည်းပြည်သူလူထုတစ်ရက်လုံးနဲ့အတူမျိုးသားညွတ်ရေးအစိုးရကအထူးစိုးရိမ်မိပါတယ်။မတရားဖမ်းဆီးချုပ်နှောင်ခံထားရတဲ့နိုင်ငံရေးကျင်းသားအားလုံးကိုချွင်းချက်မရှိအမြန်ဆုံးပြန်လည်လွှတ်ပေးရေးဟာမဖြစ်မနေလုံဆောင်ရမယ့်လုပ်ငန်းစဉ်ဖြစ်ကြောင်းကိုလည်းထပ်လောင်းပြောကြားလိုပါတယ်။မြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေကြောင့်ဤဆက်ရအိန္ဒိယနိုင်ငံတွေမှာခေတ္တခဏရွှေပြောင်းခိုးလုံနေကြရတဲ့မြန်မာနိုင်ငံသားတွေကိုတဆွမ်းသမျှအကူအညီပေးနေကြတဲ့အိန္ဒိယနိုင်ငံတွေအားလုံးကိုအထူးကျေးဇူးတင်ပါတယ်။အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ကတရုတ်နိုင်ငံမှာထိုင်းဝင်ကြီးချုပ်နဲ့တွေ့ဆုံတဲ့အခါထိုင်းရောက်မြန်မာနိုင်ငံသားတွေရဲ့အချက်လက်တွေကိုတောင်းခံခဲ့တယ်လို့ကြားသိရပါတယ်။ဒီလိုတောင်းခံမှုကသွေးရောသားရောမဟုတ်ပါဘူး။အကြမ်းဖက်စစ်အုပ်စုလက်ထက်ပြန်လည်လွှဲပြောင်းခံရတဲ့ခိုးလုံသူတွေဟာထောင်သွင်းခြင်းချခံရတာအာဏာစစ်သားစုဆောင်းခံရပြီးရှေ့ရန်စစ်မျက်နှာတွေမှာလူသားတိုင်းအဖြစ်စေခိုင်းခြင်းခံရတာတွေရှိနေတာကြောင့်အိန္ဒိယနိုင်ငံတွေအနေနဲ့လူသားချင်းစာနာထောက်ထားရေးရှုထောင့်ကနေစဉ်းစားပြီးစစ်အုပ်စုလက်ကိုပြန်အပ်တာမျိုးတွေမပြုတ်လို့ပဲတတ်နိုင်သမျှကူညီဖေးမပေးကြဖို့မေတ္တာရက်ခံအပ်ပါတယ်။အိန္ဒိယနိုင်ငံတွေမှာသွားရောက်ခိုးလုံနေထိုင်ကြတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေအနေနဲ့လည်းအင်ရှင်နိုင်ငံရဲ့စည်းမျဉ်းစည်းကမ်းတွေကိုလိုက်နာခြင်းအပြင်အပြန်အလှန်နားလည်ယုံကြည်မှုကိုတည်ဆောက်ကြဖို့လည်းအလေးနက်ထားတိုက်တွန်းလိုက်ပါတယ်။နောက်ဆုံးအနေနဲ့ပြောလိုတာကတော့မြို့သားညညရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကပြည်သူ့ကာကွယ်ရေးတပ်မတော် PDF တိုင်းရင်းတွေကိုရိတ်ခါနဲ့ထွေထွေအသုံးစရိတ်ပေးပို့နေတဲ့ကိစ္စပြည်သူတွေသိအောင်ရှင်းပြကြပါမယ် PRF P
People Revolution Supply Family ရဲ့ထောက်ပို့တပ်သားတွေစီကနေရရှိတဲ့ငွေတွေကိုတပ်ရင်းတွေရဲ့ရိတ်ခါနဲ့အထွေထွေအသုံးစရိတ်အတွက်အဓိကအသုံးပြုပါတယ်။တပ်ရင်းတွေရဲ့ရိတ်ခါပုံနဲ့အထွေထွေအသုံးစရိတ်တွေကိုပို့ရမှာလေ။လစဉ်ပို့ဆောင်တာမျိုးမဟုတ်ပဲရက်40ဒါမှမဟုတ်50တစ်ချိန်ပို့ဆောင်တာမျိုးလုပ်ပါတယ်။ PDF တပ်ရင်းအားလုံးကိုအချိန်တစ်ချိန်ပို့ပဲဆိုရင်အမေရိကန်ဒေါ်လာတစ်သန်းကျော်ကျတင်ပါတယ်။လက်ရှိ PRF ကနေပြီးခဲ့တဲ့တစ်နှစ်စာအချင်းချုပ်ကိုကြည့်ပြီးတွက်ရင်တလပြမ်းမြတ်ဒေါ်လာ8သိန်းဒီပါရရှိတာကြောင့် PRF ထောက်ပို့တပ်သားအားလုံးကိုအထူးကျေးဇူးတင်ကြောင်းပြောလိုပါတယ်။လုံငွေကိုပြည်အောင်စုဘတ်ဂျက်ကနေဖြည့်ပါတယ်။ပြည်အောင်စုဘတ်ဂျက်ကရရှိငွေဟာရိတ်ခါအထွေထွေအသုံးစရိတ်တွေအပြင်အခြားသောအရေးကြီးကိစ္စတွေမှာလည်းသုံးစွဲရတာဖြစ်တာကြောင့် PRF မှာထောက်ပို့တပ်သားတွေထပ်မံရရှိဖို့လည်းအရေးကြီးလိုအပ်နေတဲ့အခြေအနေဖြစ်ပါတယ်။မိမိထောက်ပို့လုပ်နိုင်တဲ့ PDF တပ်သားရေတွက်ပေါ်မူတည်ပြီးမိမိဟာလည်း PRF ထောက်ပို့တပ်သားကနေPRF ထောက်ဖို့တည်ရင်မှုအထိဖြစ်နိုင်ပါတယ်မိမိတက်နိုင်တဲ့ပမာဏနဲ့ PRF ထောက်ဖို့တွေဖြစ်ပါဝင်နေခြင်းဟာမြေပြင်က PDF တပ်သားတွေအတွက်ဓာတ်ရိုက်ထောက်ကူနေခြင်းဖြစ်သလိုတော်လိုင်းရင်အောင်မြင်ရေးအတွက်လည်းထိရောက်တဲ့ထောက်ကူမှုဖြစ်တယ်လို့ပြောချင်ပါတယ် PRF မှာထောက်ဖို့တပ်သားတွေအဖြစ်နဲ့တော်လန်ဝင်ကိုထမ်းကျင်တယ်ဆိုရင်တော့ www.facebook.com/prf4pdf ဒါမှမဟုတ် m.me/prf4pdf တို့ကိုဆက်သွယ်လို့ရပါတယ်အားလုံးကိုအထူးကျေးဇူးတင်ပါတယ်အရေးတော်ပုံမဟုတ်ချအောင်ရမည်တော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစားလို့တမိသားစုတရက်ကွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူတို့ပြောပြပေးခြင်းပါတယ်တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစင်စက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စရင်ကိုကြိုတင်ပြုစုထားရပါမယ်ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်ရွှေပြောင်းဖို့အတွက်သဲယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအ ਨੇ စုံနှစ်ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်လုံခြုံရေးအရလမ်းကြောင်းတွေကိုရှို့ဝတ်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်တဦးတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်း၊ငွေသား၊ဘဏ်ကတ်၊စေဝါ၊ power bank ၊ radio ၊ရေနဲ့ကြာရှည်ခံအာဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဥတုနာပြုစေးနဲ့ဆေးပစ္စည်းတက်တာ၊နိုင်၊မီးချစ်၊ဖျောင်းနိုင်၊ခြင်စေး၊ဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်ရေးသုံးပစ္စည်းတွေကိုလည်းအစဉ်သင့်စုဆောင်ထားရှိရပါမယ်။တော်လန်ရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေ၊ထိဆက်နေမြေတွေ၊ပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခိုစရာနေရာတွေ၊ပုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးဂိတ်တွေလက်နက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတိမ်းရှောင်ဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရဲနဲ့စန့်ကျင်ဘက်နေရာကိုတိမ်းရှောင်ရပါမယ်။ကြီးစံလာရာရဲနဲ့လွတ်ရာနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အုံဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းတွေထဲပုံးခိုရပါမယ်အကယ်လို့ကိုကပြင်ပမှာရောက်ရှိနေတဲ့ဆိုရင်တစ်ပင်တွေထူတတ်တဲ့ကြီးကွဲရာရှိတဲ့နေရာတွေမှာပုံးခိုရပါမယ်မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ban နဲ့ဖြစ်စေလက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်အ
အခြေခံရှင်းဦးသူနာတို့ရေးလန်းတွေကိုလေ့လာသိရှိထားဖို့စူးစမ်းတင်ပါတယ်။လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစီရတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းရှိပဲ။ကင်တွဲတာစူးစမ်းတာတွေမလုပ်ကြပဲ။ဝေးရာနေရာမှာနေကြဖို့ပြောပါတယ်။မိမိခန္ဓာကိုယ်ကိုယောဂပိုးမွားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်။မိမိနဲ့မိသားစုနဲ့မိဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာရင်းနှီးစွာနေထိုင်တာအကောင်းမြင်ဝါဒအတွေ့အကြုံနဲ့နေထိုင်တာစတဲ့အလေးချက်တွေကိုပြောထောင်ကြရပါမယ်။အရေးတော်ပုံမုတ်ချအောင်ရမည်။လုံခြုံလွတ်လပ်ခြင်းကိုမြန်မျိုးသူတိုင်းအတွက်အကောက်ွေပေးမယ်ခစ်တီဒစ်ဂျစ်တယ်ဘီသူပန်မြန်မာကျပ်အပြင် US ဒေါ်လာစင်ကာပူဒေါ်လာဖိုင်းဘတ်တွေကိုပါအနှံပြီးနှစ်စဉ်အတူရရှိနိုင်တဲ့ပန်ကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမယ်မြန်မာနိုင်ငံအတွက်ပထမဆုံးသောဝေကြီးစနစ်စုံလင်တဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ web application ကတစ်စင်စိတ်ချစီမံအသုံးပြုချင်ပါသလားဝေသွင်းငွေထုတ်ဖို့နိုင်ငံအဖက်မှခန့်အပ်ထားတဲ့ relationship manager များကိုဆက်သွယ်နိုင်တဲ့အပြင် crypto ဝေကြီး USDT နဲ့အယိုက်ဝေဖက်နိုင်ပါပြီ။အခုချက်ချင်းပဲ new bank account ဖွင့်ဖို့စီရင်ပေးထားလိုက်ပါတော့နော်။တဘာဝဘေးရန်တွေနဲ့ပေါက်ကွဲစေတတ်သောပစ္စည်းများဘဝဘေးရန်တွေဖြစ်ပွားနေခြင်းနဲ့ဖြစ်ပွားပြီးနောက်ပိုင်းမိုးကြီးခြင်းရေရှမ်းခြင်းနဲ့မြေပြိုခြင်းတို့ကြောင့်ပေါက်ကွဲစေတတ်သောပစ္စည်းများသည်မြေကြီးပေါ်သို့ပေါ်လာခြင်းသို့မဟုတ်မထင်မှတ်သောနေရာများသို့ရွေသွားခြင်းတို့ဖြစ်နိုင်ပါသည်ထိုပစ္စည်းများကိုသိရှိနားလည်နိုင်ဖို့ပြင်ဆင်ထားပါမြေပြိုကြသည့်သို့မဟုတ်ရေစီးဆင်းသွားသည့်လာရာကိုသတိပြုခြင်းဖြင့်ထိုရွေလျားသည့်ပစ္စည်းများမည်သည့်နေရာသို့ရောက်ရှိနိုင်သည်ကိုခံမှန်းရတွင်အထောက်အကူရရှိနိုင်ပါသည်စုပုံနေသည့်ပစ္စည်းများတွင်ထိုပစ္စည်းများနှင့်တူညီသက်ဆိုင်မှုမရှိသည့်ပစ္စည်းများရှိမရှိသေချာစွာစစ်ဆေးပါအကယ်၍သင်မသိရှိသောတစုံတရာကိုတွေ့ရှိခဲ့ပါကကင်တွယ်ခြင်းနေရာရွှေ့ပြောင်းခြင်းမပြုပါနှင့်ထိုရာသည်ပေါက်ကွဲစေတတ်သည့်ပစ္စည်းတစ်ခုခုဖြစ်နိုင်ပါသည်ရှင်းလင်းနေခြင်းကိုချက်ချင်းရပ်တန့်လိုက်ပြီးဝေးရာသို့သွားပါအခြားသူများကိုတတိပေးပါအကယ်၍ပောက်ကွဲစေတတ်သည့်ပစ္စည်းတစ်စုံတစ်ခုကိုတွေ့ရှိခဲ့ပါကထိုသတင်းကိုသင့်တငယ်ချင်းမိသားစုများနှင့်မျှဝေပြီးသင့်တော်သည့်ဒေသခံတာဝန်ရှိသူများထံသို့ချက်ချင်းသွားရောက်အကြောင်းကြားပါနိုးနိုးကြားကြားနေထိုင်ပါသင်၏ဘေးကင်းလုံခြုံရေးကိုအမြဲတမ်းဦးစားပေးပါအကျိုးပဲ့များအညစ်အကြေးများအဆနာများသို့မဟုတ်တိတ်ကိုင်းများကိုရှင်းလင်းဖယ်ရှားရတွင်တစ်ချိန်နဲ့အများကြီးဖယ်ရှားခြင်းမျိုးကိုရှောင်ကြဉ်ပါအကျိုးပင်များကိုပြန်လည်နေရာချချိန်တွင်ပစ္စည်းများကိုခြားထားမိမြေကြီးမျက်နှာပြင်ကိုဥစွာစစ်ဆေးပါဆိုင်ကလုံးမုန်တိုင်းပြီးမိုးကြီးပြီးချိန်နဲ့ရေရှမ်းပြီးချိန်တို့တွင်မြေလွာသည်ဆူဆွပျော်ပြောင်းပြီးပုံပုံလွယ်ကူစွာရွေလျားခြင်းမြုံနှံထားသောပစ္စည်းများမြေပြင်ပေါ်သို့ပေါ်ထွက်လာခြင်းတို့ဖြစ်နိုင်သည့်အတွေ့ဂယုတစိုက်သွားလာပါဒီနေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နေဦးသူရဲ့ကောင်းတွေရာစွာရှိပါတယ်မြေဦးတော်လိုင်းရင်မှာကိုယ့်ရဲ့ရှင်သွေးတူဦးဒါမို့မိဘတူဦးဒါမို့ကိုယ့်ရဲ့အိမ်နောက်ဘက်တူဦးဒါမို့လည်းဆွေမျိုးသားချင်းအစရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါခရစ်စတော်အားလုံးကလည်းဒီဆုံးရှုံးမှုရဲ့အထွတ်စိတ်ထိခိုင်နာခြင်းခံစားကြရတယ်
ာကျင်ခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့နေဦးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အဆင်ပြေဖို့ဆောင်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတွက်ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲ့ကောင်းတွေရဲ့ကိုစားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုစီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့လူဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကျန်ရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့လူဦးတော်လိုင်းရဲ့အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့လူဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသည်၍ပါဝင်ပေးကြဖို့အတွက်သူသူဖိတ်ခေါ်ပါရစေရှင်တော်လိုင်းရဲ့အတွက်အသက်ပေးလှူခဲ့တဲ့လူဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့မျိုးဥသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မျိုးတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေရဲ့အမိပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။တော်လန်ရင်ကြီးအပြီးမှာကြွက်ကွနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆုံနိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချာပါပဲ။တော်လိုင်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါ။အားလုံးရဲ့တောင်းပါမှာ။ကြီးတော်ဘုံအောင်ပါ။
ာဏာသိမ်းပြီးနောက်မှာတော့စစ်တပ်ပိုင်းနဲ့လုပ်ငန်းတွေကိုတပိတ်ဖောက်ချဖို့တော်လိုင်းအင်အားစုတွေကလုံဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ဖောက်ချပါတယ်။ဥပိုင်ကထုတ်တဲ့မြမပီယာရောင်းအားဟာ46ရာခိုင်နှုန်းထိုးချသွားတယ်လို့2022ခုနှစ်မေလ13ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ဖောက်တာကြောင့်စစ်တပ်ဝင်ဝင်ထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တပ်ဖြတ်တာတွေညော့နေသွားနိုင်တယ်လို့ RFA ကပြောပါတယ်။စစ်တပ်ထုတ်မြမပီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်းပိုင်းရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့စိုင်းပိုင်းရှင်တွေစီကနေစုံစမ်းသိရပါတယ်စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပေမဲ့လည်းကိုယ်ပိုင်ဈေးခွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်အဲဒီထုတ်ကုန်ပစ္စည်းတွေဘယ်လိုကြီးစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်ပြည်သူလူထုပဲသုံးဆွဲထားဖြစ်တယ်မပိုးဘူးပေါ့ဗျာမပိုးရင်မစားအရုံမရှိအောင်ဒါပဲရှိပါဘန္ဒာရေးဆက်မျက်နှာဘန္ဒာရေးတိုက်ပွဲဟဲ့လို့ပြောရတယ်ဒီနေ့အချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့ဆက်မျက်နှာကြီးတစ်ခုဖြစ်တယ်နော်သစ်စစ်ဝင်ဝင်ဖျက်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ပီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုကြီးအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နီလန်မျိုးစုံတုံ့ပြန်စူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝန်ဆောင်မှုများကတော့အောင်ပါလိချီစစ်တပ်ပိုင်းမရဏရင်လိုင်းနေဖြစ်တဲ့ရွှေမန်းသူပသိန်းသူဖေမြိုင်သူတံမြန်သူရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ဖေဖူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှာလည်းမတဲခိုခြင်းဖြင့်တပိတ်မောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမြစ်တာရက်ခံရပါတယ်ခင်ဗျာ Who the bait Who the bait အယူတိုက်စဲမဲ့ Who the bait အယူတိုက်စဲမဲ့ Who the bait ဒီဘောလုံးစစ်တပ်ကဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှီအောင်လုပ်နေတဲ့ဒီသွေးစွန်းဝင်မှတ်တမ်းများကိုလူထုအားနဲ့တိုက်ခတ်မယ်တုံ့ပြန်ရေးအတွက်လိုအပ်နေတဲ့ဘန္ဒာရံမဝင်စနစ်တွေကိုပြည်သူအားနဲ့တိစောက်ကြရမှာဖြစ်တယ်ပြည်သူလူထုမပါဝင်တဲ့ဘယ်ဒေါ်လာရေးကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးဒေါ်လာရေးကြီးမှာယနေ့အချိန်ထိအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့အကူအညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူပေါင်းပါဝင်နေတဲ့ဘန်ဒီမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဝိုင်းကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်ရဲ့ຫນွေဥပံမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ခက်စစ်စီးပွားစန့်ကျင်ရေးပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထောက်ဆောင်မောင်းမဲ့ရေးတော်တဲ့စီးပွားအားမဖြစ်ကျဲတာချိန်တဲ့တော်လည်းရေးပဲအဲ့ဒါချိန်တဲ့တော်လည်းဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အော်မာလီတီစစ်တပ်ပိုင်းမရဏရင်လိုင်းနဲ့ဖြစ်တဲ့ရွှေမန်းသူ၊ပသိန်းသူ၊ရွှေမြိုင်သူ၊တံမြန်သူ၊ရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တက်ပိုင်းနဲ့နမ်းမြိုင်နဲ့ဖီဖူးဒစိတ်ကော်ဖီလက်ဖက်6တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါလေခင်ဗျာဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တာပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ရေတော့ဗောဟာစစ်ကောင်စီရဲ့ထုတ်ကုန်းတွေကိုစစ်ကောင်စီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲလေရှောင်ကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲလေရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအားတင်းကြပါတော်လန်လန်လေးလွင့်ကြထူကြဘူးမဲ့လိုက်ဆွဲစင်ကလဲကြတော်လန်လန်လေးလွင့်ကြထူကြဘူးမဲ့လိုက်ဆွဲစင်ကလဲကြThank you.
先要便宜，先要便宜，那宽容嘛呗。哪里啊？道路啊，人家呢？地方话，庙里没有，对面嘛，边上里啊，老手多了，会玩不累你家啊。房子也是讲，价位无所谓，边有个脱线的啊哩。我得考考哟。哎呀，今天带来啥个大料？咱那西口牌是路，我讲皮油那新标牌。问题就堵塞了嘛，龙啊哩，起来哩。俺们第一年你弄东西啊，啥个啥，你别切毛没事讲脱线的啊啦呗。俺说恐怕东南路的东南那边西边的哈，啥个啥讲，一号的不对的，啊，估计要来的了。八片的来说，现在的路脱线啊的路片的啦，俺说得有来的了。俺说东南一带不会的，专门没有那老塞边子也搞那么些，困难嘛呗。那讲的不会嘛，别人说新的也不好，到处呀。他那到处是路，你们路到处行的。我现在我没来，估计嘛，俺那边也有那没的。地多来也嘛哩，火车站、地铁站六年路，到多嘞，也比。那边那不一片路了，不一条路，不走几片路了，不走几条路。哎，你往你啊，哪个你路片来路，大红是背他了。别问要毛毛，俺先表了，你表还路毛，大红也一路看用他毛。这马里亚尼路片来嘞路，我看用他家，我培养你路盘奶奶不？我大红看用他家一路毛，我点了，路里个。那样的比较面了，我面啊的那样多啊嘛，我嘛他把了，我庙的路那样的比路偏了，偏在对路里个那样的面了，阿将我地方那边他喂，好点不啦呀？好点不？没，没进来，这东阳的偏了个，阿将我那边他喂过。我爸也不会他喂，我爸也不会照顾耶。操管不了，操管不了，操管不了。当然，咱们都回来。不要到早来了没？不要到早说吧，伢子如果搞了，我嘞没有了就，那搞的你第一代嘛，要明天忙来呢，都下来接你们要了。我们这个没得回来，好不？一提到的，咱用的厂里面的话，弄起来才方便。怎么样？这边是俺到了，一耍了过来，扒拉个一下过。收他们收他的，怎么他又吃不下了？包括什么表叔的，什么地也包。哎，看到没？今天叫回来，几个人了？也没过不三没休息啊？没有给我找你了了。哎，过，俺老表啊。俺说到了，俺们扒拉六千斤，过期也没过。俺没弄了，再洗一遍包。你怎么必须有过？怎么他又吃不下了？过，啥不有过？我家人那边呀，好啦，我这边呢，我你来嘛嘞，把这些路嘞。没有三年的三十几嘛，但那表么签名证呢？家长阿多了，表你家长阿多了，交过来一下。
မင်းစားနေတော့ဆရာပါပြီ။အာမြန်လေ။ဖွာလာပါလေ။ဟမ်မြန်ဖွာလေ။အာငါတို့ဒီကိုဖန်မြန်လာလာလုံးရဲ့ကလေးလေးနဲ့ဖွာလေ။ဘယ်တော့မှသူသားနဲ့သူချွေးမောသာသာဖိုက်တတ်သွားတာ你到三公了，叫。啊，老弟的，别表了，查回头。你呀，你别了，都，先给表来了，别出门发现你。俺那话，俺们老来嘛，对着叫你。大爷，你白骗你了，你。闹呢，还不错。大爷啊，你大爷。哎呀，拿来我们放里头。哎，我发烧了啊！哈哈哈，哪位？别用那些呀，别差不了我心里啊，别差了哪位呀？烧一锅，到时候。哈哈哈哈哈哈！哪位？哪位？哈哈。ဒီဆံကိုဆံဒီအာကိုယူတရားမြတ်တမှုရှားကြကြတာတော့ရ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 ော့ခွဲရနားလည်းမဲ့ဘာသာစကားခွန်အားဆိုလို့ရှိရင်ခွန်အားနဲ့ပဲနားချရမှာပေါ့လေလက်ချထားကြလက်ချထားကြနိုင်ငံတော်ရှင်တန်မှုဆိုရင်ရောက်တယ်မဟုတ်ဘူးစိတ်ကိုပါလေ့ကျင့်ထားကြလေ့ကျင့်ထားကြသားတို့တော်လာရေးကပြီးသွားလိမ့်မယ်ဒါအစ်မွေးဖွားတာလားရှိသေးတယ်သူသူပြောထောင်ရအောင်မယ်ဘာလို့နိုင်ငံကြီးတိတ်ချစ်ဖို့ကောင်းတာကွယ်လူကောင်းသူကောင်းနေနဲ့တန်ပါတယ်ကွယ်ဒီမကောင်းတဲ့လူတွေလက်ထဲမရောက်ဘူးမင်းတို့လက်ထဲနေမချမ်းမရမှာနော်แกแกกะลีปิတော့ကြတော့ကြငါဒီမြို့ပဲထမ်းထားရတာနင်တို့ကဒီနိုင်ငံတော်ကြီးကိုထမ်းထားရတာတော့ကြတော့က哎呀，阿生，我呢等下来过，明下来。张文义，反正都上班呢，都在某尼亚罗一面工厂比过，阿龙个钱个库里个钱弄啦。我那送来比价没过，哎呀，比好多一面没。夸张来，来下两个对个比，一面没夸张特。ဘယ်အရာကယုံကြည်ချက်ပဲ့တင်တာပိုပြင်းရှာလိမ့်မလဲအိမ်အပြန်ခွာတဲ့လှိုင်းတွေဟာမန်နဲ့ထန်နဲ့ရှေ့ကိုချီရင်းမေးခဲ့ပြီငါလန်ငါတရားကိုဘယ်အကောင်တားရဲလဲဘယ်အကောင်တေးရဲလဲဟေးမောင်မိုးအေးနောက်ဆုံးလိုင်းအိမ်ပြန်မယ်လိုင်းနောက်ဆုံးလိုင်းအိမ်ပြန်မယ်လိုင်းနောက်ဆုံးလိုင်းအိမ်ပြန်မယ်လိုင်း
နောက်ဆုံးလိုင်းအိမ်ပြဲမဲ့လိုင်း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 နောက်ဆုံးလိုင်းနောက်ဆုံးလိုင်းအိမ်ပြဲမဲ့လိုင်းလာပြီဒေါကာရဲ့နှစ်ဖယားသင်မစားနိုင်တဲ့တရားမြတ်တမှုကိုငါတို့ရအောင်ရှာပြမယ်စံသာပြရည်နိုင်ငံတော်ကိုသူစစ်ချမည် Hey Hey ဟုတ်ကိုကြီးကျွန်တော်စကားမှာဆစ်ဆောင်နေတာအများလာတယ်စေဖို့လိုနေပြီအားစိတ်မပြေနေကြရတယ် SDP ပန်ရှိတယ်အရမ်းမြန်တယ်ငါကူတော်တယ်ပဲလုံလဲလုံကြုံနေအမကန်ချက်လည်းရှိတယ်ဖာရဇင်ပေါ်လေးပြီးွားရေးဆရာမကြီးခလေးတွေကျောင်းဆောင်တွေစောက်ဖို့အတွက်ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လွတ်လပ်ဧကန်မြေဥပ္ပThank you.
လာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကချမ်ဖက်စစ်ကောင်စီကလူထုအနာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဤသူရန်သူတခွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဤသူတွေအားလုံးအသိဒါတွေကိုမာကြီးကလည်းသိရှိပြီးချမ်ဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုသာစီရေးယူနိုင်ဖို့လိုလားပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့တရင်အချက်လက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်စက်ပြဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter Instagram YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်လက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလင်းစီစဉ်မှုများဆန်းတယ်မြန်မာတွေဝါရဖြန့်အလိန်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့တဲ့ရင်အချက်လက်တွေကိုတော့မျှဝေဖို့လိုအပ်ပါတယ်။အကြံပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေအားတစ်စက်ချိန်နဲ့တစ်ပြေးညီတဲ့ရင်မှန်တွေတင်ပြဆောင်ရွက်လို့ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့တဲ့ရင်အချက်လက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမသိရှိစေနိုင်မဲ့ official twitter account လူခွေဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေတရင်အချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့တရင်အချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရင်စကားပါပြရစေခင်ဗျာစစ်ကောင်စီလော်ပြီးအမဲလိုက်မုတ်ဆိုးကြီးသတင်းမှတ်တက်လီဂရမ် channel ကအကြောင်းအရာများတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုဂျင်းထက်နေပါတယ်။အဲဒါကတော့တနင်္လာရီတိုင်းလောင်းလုံးမြို့နယ်ရောင်းမော်ရွာမှာစစ်ကောင်စီတပ်ရဲ့ဝစ်စုံတွေဝစ်ထားတဲ့ PDF တွေကိုအခြား PDF တွေကမှာရင်ပြစ်ခတ်ပြီးဖြစ်တယ်ဆိုတာနဲ့ PDF တွေနဲ့ NLD map တွေကရွာတွေကပြည်သူတွေရဲ့နေအိမ်တွေကိုမီးရှို့ဖျက်ဆီးသွားတယ်လို့ရေးသားဖြန့်ချီနေတာပါ။အဲဒီဘက်ပြန့်နှံ့မှုက like 60ကျော်ဖြူ6000ကျော် share 6ခုနဲ့ comment 5ခုရှိတာကိုတွေ့ရပါတယ်။လွတ်လပ်ပြီးအောင်ကြိစစ်ချတဲ့ဌာနတွေမှာကကောင်းမော်ရွာအနီးကစစ်ကောင်စီတပ်ရဲ့ခိတ်ကို PDF တွေကတိုက်ခိုက်ခဲ့ရဆိုတာနဲ့ဖြူစောထိအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့ရလို့ဖော်ပြခဲ့ကြတာပါ PDF တွေကဖြူစောထိတွေရဲ့နေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တာကိုပြည်သူတွေရဲ့နေအိမ်တွေပဲမီးရှို့ဖျက်ဆီးခဲ့တဲ့အောင်နဲ့ဂျင်းထဲဖြန့်ချီနေရပါပဲမဲလိုက်မိုးဆိုးကြီးသတင်းမှန် channel ဖော်ပြချက်ကို fact check ရကြည့်မယ်ဆိုရင်ဖျက်ပြမှိုင်းမှတင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင်။ PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Maxima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်။ PVTV ရဲ့ YouTube channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရအောင်ရရှိရငွေတွေနဲ့တော်လန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ຫນွေရိုက်စာချုပ်ကိုတစ်လလင်း3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်တို့뇌ဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringsherofacebook page ကနေတက်ဆက်စ
ဆက်သွယ်ဝယ်ယူနိုင်ကြောင်းပတင်းစကားပတ်အပ်လိုက်ပါရရှင်။